ားလုံးမင်္ဂလာပါခင်ဗျာဒီနေ့လေးရမယ့်ဗီဒီယိုကတော့လက်ရည်တမြင်တိအပိုင်း30ဖြစ်ပါတယ်ကျွန်တော်ဒီကြားထဲမှာအလုပ်ကိစ္စများသွားတဲ့အတွက်ကြံ့ကြံ့မှုဖြစ်သွားရင်တောင်းပန်ပါတယ်ဒီတခြင်းကိုအပြည့်အဝသင်ပေးခြင်းပါတယ်နော်ကဲကျွန်တော်ကိုယ်တိုင်လည်းပိုင်နယ်လုံးလုံးမဟုတ်ဘူးဒီအဖိုးတန်တဲ့ဒီ CIA ရဲ့အကွက်တွေကိုအားလုံးကိုရသည်ခြင်းလို့ရှင်းပြဖြစ်တယ်ကျွန်တော်ကိုယ်တိုင်မပိုင်နိုင်ဘူးဆိုတာကိုပထမဦးစွာဝင်ခံလိုပါတယ်အဲ့တော့ကျွန်တော်ဒီဒုတိယပိုက်လေးကိုကျွန်တော်ပြန်ခါတော့ပြန်နှွှေးကြည့်မယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်ဒါအခုလာမယ့်အကွက်ကအပြန်ကွက်ဆိုတော့ဒုတိယပိုက်လေးကိုပြန်နှွှေးပြီးတော့ဒီရင်ထဲမှာရှိနေမှသာလေအပြန်ကွက်ဘယ်လိုဖွဲ့လဲဆိုတာကိုသဘောပေါက်ပါဘူး။အဲ့တော့ကျွန်တော်တော့ခါတော့ပြန်နှွှေးကြည့်မယ်နော်အဲ့ဒီမှာပြီးသွားတာအဲ့တော့ချော်တယ်မတိတာကြောင့်ဒီတလားလုံးမှာအလုပ်တွေမှာသင်တန်းကိစ္စတွေနဲ့ရှုပ်ပြီးတော့ဒီပညာဒါနကိုကျွန်တော်ခဏပေါ့နော်ခဏပေါ့အားလုံးကိုကျွန်တော်တောင်းပန်ပြီးတော့တိတ်ခံနိုင်လာပါတယ်ကျွန်တော်မတိတာကြောင့်ပြန်ချော်နေတစ်ခေါက်ပြန်နေမယ်မကျင်တဘူအဲဒါဒုတိယဘိုက်ပေါ့နော်ဒုတိယဘိုက်ကိုကျွန်တော်အပိုင်း၃ဘိုက်ခွဲပြီးတော့အစအဆုံးတင်ပြီးဖြစ်တယ်အခုကျွန်တော်တို့ဒါအဲဒုတိယဘိုက်ကိုဘယ်လိုအပြန်ကွက်တီးမလဲပေါ့အတူကွက်ပေါ့ဒီအတူကွက်မှာတော့ဒီ CIA ရဲ့ပညာကမ်းတွေကိုမြင်မှာဖြစ်ပါတယ်ကျွန်တော်ဒီတာကတော့ကျွန်တော်ကဒီတင်းဒီအကွက်ကိုပဲမြင်အောင်ပြတာပါနော်ကျွန်တော်လုံးဝမပိုင်နိုင်ပါဘူးနော်အကျန်းကိုနည်းနည်းပါကဲအဲဒါဆိုကျွန်တော်တို့စပြီးတော့ရှင်းမယ်နော်တစ်ခေါက်တီးပြမယ်အဲ့တော့ရှေ့မှာတီးရတဲ့အရှိုးကကဒါဒီလာဆိုမိသူမိဒူဒီလာဆိုဒူဒူရီမီတီလာဆိုလာမီလာဆိုတော့ဒါမျိုးတီးခဲ့တာတီလာဆိုမိဆိုမိဒူဒီလာဆိုဒူဒူရီမီတီလာဆိုလာမီလာဆိုတော့ကြောင့်သိမိသားခုလာမယ့်အကွက်ကဒီလိုအဲ့ဒီအကွက်ကိုဒီလိုပြောင်းတီးမယ်မိယူဆုံးချတော့ဒါမျိုးတော့မှာကဲစရှင်းပြီအမှုချတယ်အမှုဒီပါစမယ်ရှင်တော့ပြန်ပြီးပြအောင်မယ်နားလေးဆွဲအောင်နားထောင်တာနော်ခွဲပြီးတိပြန်ဖြည်းဖြည်းတိမယ်ထပ်တိပြအောင်မယ်ဒါပဲအဲ့တော့စရှင်းမယ်ဆိုရင်လာဆိုမီဆိုမီရီဒိုဒီလာဆိုဒိုရီလာဆိုမီဆိုမီရီဒိုဒီလာဆိုဒိုရီဒါကတော့တူတယ်တူတယ်ဒီမှာကျတော့တီလာဆိုမတီးဘူးမလာဆိုမီဆိုမီရီဒိုဒီလာဆိုဒိုရီမီတော့ဒါပဲกว่าเนาะကဲစရှင်းပြီလက်ခလေလက်ညိုဒီလိုခတ်မယ်ညာကြီးပဲเนาะແລະຈ່າຍໄດ້ລາຊູລາຊູລາຊູບໍ່ລູດີແລ້ວແຄ່ບໍ່ດີໄດ້ຢ່າເນາະຢ່າອຶດຈິມແຊ່ມແມ່ນລະຍາລາຊູມີຊູມີຢູ່ດູດີລາຊູດູດູຣີຣີມີໂອຊິຍາຕາລີໂອຄັດດີມາຕາມເນາະມີຊູມີຢູ່ບໍ່ລູດີແມ່လက်ကိုကြိုက်လို့ယူကျွန်တော်ကဒါမျိုးယူမယ်ရှင်းမလားခါတော့အထက်မှာပြောတော့နော်ညာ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 ဒါပြီလက်မဝင်လိုက်ပြီမီယူဖယ်လက်မဝင်လိုက်ပြီမီဆိုးမီ
လာဆိုတာရှင်းသွားပြီမီဆိုမီတွေလာပြီမီဆိုမီတွေဘေညာညာညာကြည့်မယ်လာဆိုမီဆိုမီတွေဒါလွဲပါတယ်ကြည့်မယ်လာဆိုမီဆိုမီတွေပြန်ပြအောင်မရမှာဆိုလို့ရမယ်နော်လက်ကခြံထားတယ်မှာတို့ကဒီလိုသွားလို့ရနောက်လာမယ့်ဟာတိုဒီလာဆိုတိုတိုရီရီလွယ်လေးပဲလက်ကလေးပုံမှာရအဲ့ဒါမှလှကျွန်တော်တီးပြရင်ကျွန်တော်တီးပြတဲ့လက်ကိုသွားမယူနဲ့ဒီလက်ဖင်ကားတွေကိုနော်ကျွန်တော်ရှင်းပြတဲ့လက်ကိုနဲ့ရအောင်ချင်းအဲ့ဒါမှ तू ကပြည့်စုံကျွန်တော်တို့ကျတော့ဒီမှာတီးနေကြဆိုတော့လက်ကလူယူလိုက်တော့လက်ပုဇရှင်တွေကမှားနိုင်တယ်ကျွန်တော်တို့ကเนาะကျွန်တော်တို့ကဒီဟိုဒီအကွက်မှန်မှုဦးစားပေးသွားပြီကိုကျွန်တော်တီးတီးရလဲကြာပြီဆိုတော့အခုမှလိုက်ချင်းတဲ့လူတွေကဒီကျွန်တော်ရှင်းပြတဲ့အချိန်မှာအဲ့လက်တိုင်ရအောင်ကြည့်မယ်เนาะစမယ်ပြန်တီးမယ်အရာမှတာအဆင်ပြေမှာဖြစ်ပါတယ်လက်က fingering ပုံစံအမှန်ကြနော်ကျွန်တော်တို့ကကြီးမိုက်ကြီးတော့မတူနဲ့နော်အာကြီးမိုက်ကြီးခင်ဗျားချက်တော့ဒီလိုတီးပါဘာကျွန်တော်ဒီလိုတီးခိုင်းလိုက်ဘူးကျွန်တော်တီးတဲ့အခါမှာဒီ left finger လေးပုံစံတွေကမှန်မှန်တမ်းဒီအကွက်အရှင်ကိုမဲနေတော့ဒါမဲ့တေချာသတိထားပြီးတော့တီးတင်တာပေါ့နော်ကျွန်တော်တို့ကလည်းဒါမဲ့အားလုံးလည်းဒါမဲ့တင်တဲ့အခါမှာတော့ကျွန်တော်ကအားလုံးကိုစနစ်တကျရစေချင်တယ်နော်အားရောက်ပြန်ရှင်းမယ်နော်လာပြီလမထိုးလက်တကြွယ်လက်ညိုးလက်မလက်ကလေးပြန်လာမယ်ဒီမှာလဲစုံပြန်ကြဟုတ်မဟုတ်ဒီမှာတာဒါမှန်နေတာလက်တကြွယ်လက်ကလေးကြပြီးတော့မှဒိုဒိုရေရေကြတော့ဒီလိုတီးရမှာအဲ့လိုတီးမှသာနောက်ပါရဲ့မီယိုဒီလိုချနိုင်မှာ तू ကမီယိုတလုံးနဲ့မချအောင်မီယိုလာနဲ့တွဲချတာပြန်ရှင်းမယ်เนาะကျွန်တော်ဒီမှာကျွန်တော်စစ်ရှိလက်ရှိရှင်းပါเนาะအကြိုက်ရှင်းပါဟိုလိုချင်တဲ့လူယူပေါ့เนาะဒါကကျွန်တော်ကဒီအရှမ်းကြိုက်လွန်းလို့အားလုံးရရစေချင်လို့တင်တဲ့ဟာဖြစ်တဲ့အတွက်ဟိုလွှဲရဖို့ရမဟုတ်ဘူးเนาะကြိုပြောရတယ်စမယ်လက်မထိုးလက်ကြွယ်ဝင်လက်ညိုးလက်မဝင်လိုက်ပြီးဘယ်လက်ကလေးကလွတ်ထားတာပြန်လာမယ်ဒိုးတီးကိုဒိုးထောက်အဲ့တော့ဒီမှာတော့ကျွန်တော်နက်ခတ်သွားတော့လက်ကလေးနဲ့လက်သားနဲ့တီးထောက်အောင်ကြောက်တော့မောင်းနေမောင်းနေဆုံးဒီမီယိုဒီဘက်ကဒီလိုထောက်တာအားရှိပါအောင်လာမီထောက်တာလားနော်မီဆုံးမဟုတ်နော်ဒီလိုထောက်တာလားတစ်ခေါက်ပြန်ရှင်းပြမယ်ရှင်းဆက်မယ်ဒီမှာအနှေးပြန်ပြီးပြစမယ်ဒီရတော့ရှင်းတယ်လာပြီလက်ခလဲဝင်ပြီနောက်ဆုံးကြဟဲ့ဘယ်လက်ကလက်ခလဲနော်ညာလက်ကလက်တကြွယ်နော်ပြီးတော့မောင်းနေမောင်းနေဆိုကျွန်တော်ချစ်ဆက်လိုက်မယ်ဒီမှာနဲ့တက်တယ်မယ်เนาะเนาะပြန်တောင်းမှာခပ်ပြီးဒီမှာဒီမှာကြီးဒိုဒိုဒီလာဆိုဒိုဒိုရီရီမီဒီမှာဒီလိုကြာနေပြီးတော့ဒီမှာဒီလက်မပြန်လှုပ်လို့မယ်အဲ့လိုလာမောက်ရမှာမီတီလာဆိုဖီရေဘေညာညာညာပြုတ်กว่าဖီနဲ့မီနိုဇုံတီးပြီးတော့ဘေရရီချတာဘေညာညာညာပြုတ်နောက်ကဟာတော့ရမယ်ဒူနေတိတ်ဘူးပြောတော့ဘူးနော်အကွက်ဒါမဲ့ तू အဲ့လိုမတီးဘူးဒူနေတိတ်ဘူးပြောတော့ဘူးဒူနေတိတ်ဘူးပြောတော့ဘူးရက်ချင်တာနော်
ဲ့ဒါလိုချင်တာပြန်ရှင်းမယ်ရှုပ်လိုက်မယ်နော်ပြန်ပြီးရှင်းသွားလိုက်မယ်လိုက်ကြည့်ရင်ရှင်းသွားလိုက်မယ်ကျွန်တော်ကြောက်ပါနော်ပြည့်ပြောဒီမှာကြောက်ရတဲ့တော်ကသူကလက်ကလေးကအားနေတယ်သူကတီမာသူကကွက်တိလာလို့ရတယ်လမလက်ကလေးဘေညာညာညာနော်ဘေညာညာညာကြည့်မယ်လက်လက်ကြည့်မယ်ဆိုရင်လမဘေလက်မညာလက်ကလေးလက်ညိုးလက်မပြုတ်ဟိုဒီလိုဝင်ရမယ်လက်ညိုးနှစ်ခုစုံဝင်အဲ့ဒါမှသာသူကဒီလိုဒါမျိုးအစီအစဉ်မှာဟိုရှင်းပါเนาะပြန်ရှင်းပြအောင်မယ်ပြင်အနှီးတိပြမှာเนาะစမယ်ခုနကဒီလိုကြားနေတယ်လာလိုက်ဖီနမီနေကိုစုံချတာပြီးတော့ရီယိုဘဲကချတာပြီးပြန်လာမယ်လက်တွေပြန်ပြန်လာကိုနေရမောင်းနေညာပဲဖီရီကိုညာပဲတီးတယ်ပြီးတော့ပြောနော်ဘူးအဲ့ဒါကိုတကယ်တည်းရဘလို့ဖြစ်သွားမယ်ဆိုတော့ဟုတ် sorry ကျော်တိရမြန်နေတယ်ပြန်လေးပြမယ်ထပ်ပြီးပြန်လေးပြအောင်မယ်ဒါမျိုးတိရမှာเนาะပီတာကြည်မြန်နေမှာဒါပေမဲ့ကျွန်တော်ကတော့မပီဘူးပါတော့ကျွန်တော်ကမေတာမဟုတ်ဘူးကျွန်တော်မေတာမဟုတ်ဘူးเนาะကြည့်မယ်ပြန်လေးဦးမှာမကြည့်တော့နော်မလေးဖြည်းဖြည်းလေးမှချာချောနဲ့ဖြည်းဖြည်းတစ်ခေါက်တည်းရမယ်ပြန်ပြီးမယ်ဒီလောက်ကိုအရင်ရအောင်ကြည့်တံမိုးလေးနဲ့ကြည့်မယ်1 2 3 4အဲတံမိုးလေးပေါ့နော်ထပ်နှေးရင်နှေးရောအမေကြည့်တကယ်တင်းတော့ဒါကြီးတောင်းမခွနဲ့နော်ဒါကူဒီစီဝါကိုင်အောင်ပြောတာတစ်ခေါက်ပြန်လေးပြမယ်ပြင်အနည်းနှစ်ခေါက်တည်းပြမယ်ရှေ့ဆက်မယ်ဒါပဲကဲစမယ်နှစ်ဘာလို့ကျွန်တော်အနည်းဆုံးနှစ်ခေါက်တည်းပြမယ်เนาะถัดนี้ยุมาမလည်းမခတ်ဘူးเนาะဘာကြီးမိကြပါတယ်မိကီလာဆိုပြုဘူးရှင်မိသားဒူနေတိတ်ပေါ်တော့ရမှာပဲမိမိမောင်းနေတိရလေလက်ညိုးလက်ညိုးဖြီးတွေကိုလက်ကလေးလက်ကလေးညားပဲပြီးတော့တွဲမယ်ရလူတွေပဲလေတွဲမယ်အမထိုးဆိုရလမ်းမတလုံးထိုးမှာကျွန်တော်ပုံမှန်ဒူနေတိတ်ကိုပြောနေကုန်တော့ကွာဒီမှာအဲ့လိုမတည်ဘူးเนาะดูเนเตปูบยอนอปูดาเวอะรออะดิနောက်ဆုံးဘားလေးကိုတစ်ခေါက်ရှင်းပြီးတော့အောက်ဆင်းမယ်เนาะတစ်ခေါက်ကျွန်တော်အနှေးပြန်လေးပြမယ်เนาะလက်ညိုလက်ညိုလက်ကလေးလက်ကလေးညဘယ်တွဲမယ်လမထူလမဘာတို့ဆိုထူတာเนาะလာပြီตาบีนอกกว่าเนาะซูฟีนอกละมั้ยอ่ะซูฟีมีฟีมีฟีโซรีมีรีมีโซมีรี
ဲ့လိုတွေကကျွန်တော်ရှင်းပါတော့ဒါဒါဒီပါလေအဲ့ဒီကွာလေနော်ဆိုဖီမီရေဒိုတီလာဆိုတီဖီဆိုမီတို့ရေအဲ့လောက်ဒီမှာဒိုတီတာဆိုဖီမီရေဒိုတီလာဆိုမတီးတော့ပဲနဲ့ဘလောက်ကောင်းတာလဲနော်ပညာသားအရန်ပါဒီမှာဒီပါတော့ဆိုဖီမီရီဒိုဒီလာဆိုဒီလိုဒီပါတာကိုဒီမှာကြတော့ပြီးတော့တီဖီဆိုမီလို့အဲ့တော့ဒီလိုဒီရဲ့တအားမိုက်တော့ねကျွန်တော်ကတော့အရန်ကြိုက်တယ်เนาะဘယ်သူကြိုက်မှာကျွန်တော်ကတော့အရန်ကိုတံမိုးထားလို့ねကြိုက်တယ်เนาะကဲစမယ်ဆိုဖီမီဖီဦးစချင်းနော်အကွက်ကိုSophie me fee me fee so re me re me so me re ကျွန်တော်အယူဆလက်ကကျွန်တော်ဒါမျိုးတီးမယ် Sophie နတ်တန်ဟောလက်ကြွေလက်ကလေးခါနေခေါ်နေကြိုက်လာမကြိုက်လာကြည့်မယ်ဒါပို့လဲမယ်အဲ့တော့ဒီလိုယူ So လက်ကြွေ feeလက်ကလေးညာပဲယူမယ်ဆိုဖီမီဖီကြတော့လို့ဒီပေညာပေညာညာညာပေညာပေညာဒါပဲဆိုဖီလက်ကိုမြင်အောင်ကြည့်လိုက်နော်လက်ကြွယ်လက်ကလေးတင်လိုက်ပြီဆိုဖီကိုလိုယူလိုက်ပြီဆိုဖီမီဖီမီဖီဆိုဖီမီဖီမီဖီဒါမယ်နော်ဆိုဖီမီဖီမီဖီရမယ်နော်ပြီးတော့ဆိုရီမီရီမီဆိုမီရီမရှုပ်သွားနဲ့ပြန်ကြည့်မယ်ဖြည်းဖြည်းလေးမလုံးအေးဆွသွားကျွန်တော်ဘာလို့မလုံးဆိုရသွားဖို့အရင်ရေးကြည့်တာအားဒီစရာတင်တာရှာရှင်းနေတဲ့မကြည့်နဲ့အဲ့တော့ကျွန်တော်အားလုံးကိုညီလူညီမရစေချင်တယ်စမယ်ဆိုဖီမီဖီမီဖီဒါရှင်းနေနော်ညာညာဘယ်ညာဘယ်ညာအခုလာမှာဆိုရီမီရီမီဆိုမီရီဆိုတော့ညာဘယ်ညာဘယ်ကောင်းလားကောင်းတယ်နော်ညာဘယ်ညာဘယ်ညာလက်ကြွယ်တူလက်ကရွှေ့ရမလို့ရင်ကျွန်တော်လက်ကိုမပြောဘူးနော်ညာဘယ်မြောင်မကြည့်လိုက်ညာဘယ်ခလုတ်ပြုံမှာဒီလက်မမေးရရှင်းထင်းနေပါပဲနော်ညာပေမိရီယာညာပေအဲမိဆူမိရီကျတော့လာပြီးတော့လက်မထိုးရတော့ဘေညာညာပေတစ်ခေါက်ပြန်ပြောပြမယ်ညာညာပေညာပေညာလာပြီးညာပေညာပေဘေအဲ့မိကိုဘေဝင်ရမယ်ဆိုကြတော့ညာပဲပြီးတော့မိတွေကြတော့ညာပဲတီးရတယ်အမမင်းပြန်ပြီးရေးကြည့်လိုက်ကျွန်တော်တစ်ခေါက်တီးပြမယ်ဒါပဲเนาะဆိုဖီမီဖီမီဖီဆိုရီမီရီမီဆိုမီရီရမလား၃ပါးရသွားပြီမယ်เนาะဒါပဲအဲ့တော့၃ပါးရသွားပြီဆိုတော့ကျွန်တော်တို့ပေါင်းပြီးတော့တီးမယ်ဒါတော့ပုံမှန်ထက်နည်းနည်းနှစ်ယောက်တီးပြတာပါเนาะ तू ကအပြန်ခွက်ဖြစ်တဲ့အတွက် तू ကနည်းနည်းတော့တုတ်ရတယ်เนาะအဲ့လိုသွားတာပေါ့တစ်ခေါက်ပြန်ပြီးပြအောင်မယ်နော်ဒါနောက်လာမယ်ကွက်ပေါ့ခုကျွန်တော်ဒါကိုရှင်းပါအဲ့တော့ရှင်းရကုန်လေးကိုမရမှာဆိုလို့ကျွန်တော်တစ်ခေါက်တီးပြအောင်မယ်နော်
ဒါပဲဒီနေ့တော့ကျွန်တော်ဒီ၄ဘာနဲ့ပဲရပါမယ်နော်နားလေးဆွဲအောင်ရင်းနှားထားမယ်နော်တော့ဆိုရင်နားဆွဲတော့ပြီလာမဲ့ကွက်ကနားဆိုတွဲမယ်မောင်းနေမောင်းနေမောင်းနေတွဲပါလေဒါလေးရကြောင်ဖြည်းဖြည်းပြဒါပဲကြောင်တော်ဘူးနော်ဘူးနော်ဘူးနော်မူစုတူတူတူနာလာဆိုတီတီတူတူရေရေမီစုတူရေမီရေလာဆိုတီတီတူတူရေရေမီစုတူရေမီရေစမယ်ရွှေ့မယ်ဒါလေးပဲနော်လာဆိုတီတီတူတူရေရေမီစုတူရေမီရေအဲ့တော့လာဆိုလာဆိုလာဆိုတီတီတူတူရေရေမီစုတူရေရာ16 note တွေမီရေရာ8 note เนาะဒီမှာတော့ကျွန်တော် note တံမိုးတွေသိမရှင်းပြတော့ဘာလို့တော့အပြန်ခွက်တွေဖြစ်တော့ဆိုတော့ note တံမိုးတွေနဲ့လိုက်တွန်းရအခုရှုပ်ပုံမှာဒီအတိုင်းမှာသူနှုံးလေးနဲ့အခွေကိုနားထောင်ပြီးတော့ကျွန်တော်ဒီဟာကိုလင့်ကိုတင်ပေးရတယ်เนาะအဲ့ဒါနောက်ဟိုတီးရမှာเนาะဟာပဲဒါပဲကဲစရှင်းပြီလက်ညိုးတင်မယ်ထပ်နေကွာနော်ကျော်နော်ဘူးနော်ဒူနာဒူနာကျော်တော်လာဆိုဘူးနာဒူနာဒူနာကျော်နော်ဒူနာဒူနာဒူနာအမှန်နဲ့လက်ရွှေ့တာပါလေစပါတညူတတံတွေ့ရတယ်ညာချတယ်ပြီးတော့မောင်းနေကြတာဒိုတီတီတီဒိုဒိုရွေတီကမောင်းနေရှင်းပြတာမလို့မီဆိုဒိုတွေကျတော့လက်ကကုံနေပြီဆိုတာရီမိုင်းကုံနေတော့ဒီဘယ်ဘက်လက်မကုံနေပြီပြီမှာဆိုတော့ဘေးကိုတခွက်ရွှေ့လက်မလက်ကလေးဘက်ကတော့ရှင်းသွားပြီလမလကလေပြီးတော့အဲ့တော့ဘေညာဘေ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 ဖြည်းဖြည်းတိကြမယ်ပါဇက်ကနေပြီးတော့လမလညိုးလေးမပြောဘူးဘာလို့ဆိုတော့ပြောတာတော်တော်ခက်လို့ဟွန်းစမယ်လမလကလေပြီးကြည့်တော့ဘေဘေနော်ဘေညာဘေဘေဘေညာဘေဘေညာဘေဒါလေးပဲကဲရှားမလို့ကြည့်တယ်အနှေးနှစ်ခေါက်တီးပြမယ်ရွှေ့မယ်တစ်ခေါက်အနှေးဆုံးတစ်ခေါက်တီးပြမယ်အဲ့တော့ကျွန်တော်ဒီဘာ၄ဘာကိုရှင်းပြခဲ့တယ်ဒီအခုဒီ၄ဘာကိုကျွန်တော်တစ်ခေါက်တော့ပြန်စစ်ကြည့်အောင်နော်ဒီတစ်ခေါက်နောက်လာမယ့်ကွက်ကအမှတ်တွေ့